အနာသိမှုကြောင့်ဝင်ငွေရလမ်းကြောင်းမျိုးစုံပိတ်ဆို့ခံထားရတဲ့စစ်ကောင်စီအတွက်ဘဏ္ဍာငွေလိုအပ်ချက်ကတနေ့တခြားကြီးမားလာပါတယ်ပြည်သူလူထုအပေါ်ရက်ဆက်ဆုံးစစ်ဆင်နွှဲနေတာကြောင့်စစ်ရေးတုံးစီတုံးမြင့်တုံးဆွဲနေရတဲ့စစ်ကောင်စီဟာသူ့ရဲ့ဘတ်ဂျက်လိုငွေကိုဖြည့်ဆည်းဖို့အတွက်ဆရာနာသိမ်းပြီးတဲ့နောက်မှာငွေတိုင်းစာချုပ်တွေကိုအဆက်မပြတ်ထုတ်ယောင်းနေတာပါ မြန်မာနိုင်ငံလေးလာချက်အရကမ္ဘောဇာARRနဲ့ယိုမာဘန်အပါအဝင်ထိပ်သီးခရိုနီဂျီတွေပိုင်တဲ့ပြည်တွင်းပုတ်ကလိကဘန်တွေဟာစစ်ကောင်စီကရောင်းချနေတဲ့ငွေကြက်တန်းထောင်ပေါင်းများစွာတန်ဖိုးရှိတဲ့ငွေတိုင်းစာချုပ်တွေကိုဝယ်ယူပြီးဆေးအုပ်စုအသက်ဆက်ဖို့ကူညီနေကြပါတယ်။ငွေတိုင်းစာချုပ်နဲ့ငွေတိုင်းလက်မှတ်ဆိုတာဟာတပ်သိကန်စာချုပ်ထုတ်ဝေပြီးအများပြည်သူစီကနေငွေချီးယူတဲ့နည်းလမ်းတစ
Anna Temiza and a town set the Kunit at Dwenga, second sea and which is Sajo Liland and Yoncha, where ma, where do never get be met. Now by Maro, Balong and Shinji, Piami, where La Jara would do ya bare. Second sea Lao can Simon Bana when you turn a lao ma, she de. We write Uzi Tana at Sene ya so ye, bigger than Nate April Lagani, a good Nate Julina, a teat the Nicho, a twin. Second sea gang, we write Sajo Nate, we write Lamat Liland and Yoncha, where Lither Chowchin, Pulu Kevare. အဲ့ဒီအတော်အတွင်းမှာတက်ဘီလီယံကိုကြန့်ငွေတန်းတထောင်နဲ့ညီများတဲ့ဘီလီယံပေါင်း1000နီးပါးကိုစစ်ကောင်စီကရောင်းချနိုင်ခဲ့ပါတယ်။တချိန်ကိုကြက်ဘီလီယံ၄၀၀ကနေဘီလီယံ1000ကျော်ဖို့အထိစစ်ကောင်စီကရောင်းချခဲ့တာဖြစ်ပြီးအဓိကဝယ်ယူသူတွေဟာနိုင်ငံပိုင်ဘဏ်တွေအပါအဝင်စစ်တပ်နဲ့နှီးစက်တဲ့ထိပ်သီးစီးပွားရေးလုပ်ငန်းရှင်ကြီးတွေပိုင်တဲ့ဘဏ်တွေဖြစ်ကြပါတယ်။ဝေချေလက်မ
န်ကူညီနေတာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီမံကိန်းဗန္ဓာရေးနဲ့ယင်းမြို့နယ်မှုဝန်ကြီးကအခုလိုပြောလိုက်ပါတယ်။ Deficit စစ်တပ်ကရောင်းတော့အစိုးရငွေတိုင်းစာချုပ်ငွေတိုင်းလက်မှတ်များကိုဘယ်သူတွေကဝယ်တော့ဆိုတော့ပြည်တွင်းပုဂ္ဂလိကဗန်တွေကဝယ်။အဲ့တော့ပြည်တွင်းပုဂ္ဂလိကဗန်တွေကအရေးပစံနဲ့ဝယ်တော့ဆိုတော့ကျွန်တော်တို့ပြည်သူတွေကနေပြီးတော့ဗန်မှာအနှံထားတဲ့ပစံနဲ့အဲ့ဒီငွေတိုင်းစာချုပ်ငွေတိုင်းလက်မှတ်တွေသူတို့ပြန်ဝယ်တာ။တနည်းအားပြောမယ်ဆိုလို့ရှိရင်အကြက်ဖက်စစ်တပ်သက်ဆိုးရှိဖို့အတွက်ကိုပြည်သူပတ်စံနဲ့ပြန်ပြီးတော့ပုဂ္ဂလိကဗန်တွေကနေတဆင့်နော်ပြည်သူပတ်စံနဲ့ဟိုဘက်ကသက်ဆိုးရှိအောင်ဆိုပြီးတော့ဟိုထောက်ပံ့နေတာပဲစစ်ကောင်စီလောက်ခံငွေတိုင်းဦးစီးဌာနကလေးလံတင်ရောင်းချပွဲရလတ်တွေကိုထုတ်ပြန်ထားပြီးမဲ့ဝယ်ယူသူတွေရဲ့အမည်ကိုတော့ရှုတ်ဝက်ထားပါတယ်ဒါပေမဲ့လို့မနစ်ကနေ့လယ်ပိုင်းကလုတ်တဲ့ငွေတိုင်းစာချုပ်လေးလံတင်ပွဲမှာနိုင်ငံပိုင်ဘဏ်တချို့အပါအဝင်ဗန္ဓာရေးအဖွဲ့အစည်း14ခုကငွေကျပ်ဘီလီယံ450ကျော်ဘူးဝယ်ယူခဲ့တဲ့မှတ်တမ်းတစ်ခုကိုမြန်မာနိုင်ငံကရရှိခဲ့ပါတယ်။အဲ့ဒီမှတ်တမ်းအရထိပ်သီးစီးပွားရေးလုပ်ငန်းရှင်တဦးဖြစ်တဲ့ဦးစောစောရဲ့ ARD ဘဏ်နဲ့ AYA Trust ငွေချေးတည်ထောင်လက်မှတ်ကုမ္ပဏီကကျပ်သန်းပေါင်း 5,000 နီးပါးတန်ကြီးရှိတဲ့စစ်ကောင်စီရဲ့ငွေတိုက်စာချုပ်တွေကိုဝယ်ယူထားပါတယ်။နေပြည်တော်မှာစစ်ကောင်ဆောင်တည်နေတဲ့ဖျားအတွက်ထိပ်သီးလုပ်ငန်းရှင်တထေးကြီးတွေကကျပ်16ဘီလီယံကျော်စုပေါင်းလူဒန်းကြရမှာလဲဥစောစောကကျပ်သိန်း3000နီးပါးလူဒန်းခဲ့ပါတယ်စင်ကာပူစတော့အချင်းစင်းဝင်ယိုမန်စရက်ဂျစ်ဟိုရင်တီထောင်သူဆက်ချ်ဘန်လို့ခေါ်ကြတဲ့ဦးသိန်းဝေပိုင်ဆိုင်တဲ့ယိုမဘန်ဟာလဲစစ်ကောင်စီရဲ့ငွေတိုက်စာချုပ်ရောင်းချပွဲမှာကျပ်သန်းပေါင်း 1,000 ကျော်အထိလေလံဝင်ဆွဲခဲ့တာကိုတွေ့ရပါတယ်ရန်ကုန်မြို့ကမီးထားယုံကျုပ်ဟောင်းကိုရှင်းမှုမပြတ်ပြုပြင်ပြီးကျန်ငါးပွင့်အဆင့်ဟိုတယ်အဖြစ်ပြောင်းလဲလုပ်ကိုင်ရေးအပါအဝင်အဆင့်မြင့်အိမ်ယာနဲ့ဈေးဝယ်စင်တာတွေပါတဲ့ဆောက်လုပ်ရေးစီမံကိန်းကြီးကိုဦးသိန်းဝေပိုင်ဆိုင်တဲ့ကုမ္ပဏီတွေကဦးဆောင်လုပ်ကိုင်နေတာဖြစ်ပါတယ်။ဆရာနာသိမှုကြောင့်ရပ်ထားရတဲ့အဲ့ဒီလုပ်ငန်းတွေကိုအခုဆိုရင်ပြန်လဲစတင်မှုပြင်ဆင်နေကြပါပြီ။လူမှုကွန်ရက်ပေါ်မှာအခုရက်ပိုင်းအတွင်းပြန့်နှံ့လာတဲ့ရုပ်သံဖိုင်တစ်ခုမှာတော့တော်လန်ရေးတပ်ဖွဲ့တွေအနေနဲ့မြို့ကြီးပြကြီးတွေအထူးသဖြင့်နေပြည်တော်ကိုတက်မသိရင်ရပြီဆိုပြီးမစ္စတာဆက်စပန်ခေါ်ဦးသိန်းဝေပြောဆိုထားတာတွေ့ရပါတယ်အဲဒါလည်းပကြမီတော့ဓမင်းပွဲတစ်ခုမှာတလင်းတယောက်က negative ကြေပြောနေ negative ပြောတယ်သူကဘယ်မှာစစ်တိုက်နေဘယ်မှာစစ်တိုက်နေဘယ်ကဘယ်မှာချနေတော့အင်္ဂါမေးလေဟေးဒီလူတွေနေပြည်တော်သွားသိမှုသိရှိလားအမရှိနေပြည်တော်စိတ်ဝင်စားအဲဒါဆို message ကြီးတာလေအဲနေပြည်တော်မစိတ်ဝင်စားမရှိငါတိုက်ရမရှိဘူးမင်းဒီတော့မှမတိုက်တော့ဟာလူတိုင်းကနေပြည်တော်မဲ့နေဆိုတော့အဲ့တော့အဲ့လိုခရောက်ပါဟာ
ဆိုတော့အဲ့ဒီမှာတို့ရဲ့အခြေအနေကတော့ကောင်းတယ်လို့ပြောလို့မရဘူးစစ်ကောင်စီရဲ့ငွေတိုက်စာချုပ်တွေကိုဝယ်ယူသူတွေထဲမှာခေတ်အဆက်ဆက်စစ်ဗိုလ်ချုပ်ကြီးတွေနဲ့အကျွမ်းတဝင်အရှိဆုံးထိပ်သီးစီးပွားရေးလုပ်ငန်းရှင်ကတော့ဆရာကျောင်းလို့ခေါ်ကြတဲ့ဦးအောင်ကိုဝင်ဖြစ်ပါတယ်။ကမောဒဘန်လုပ်ငန်းစုပိုင်ရှင်ဦးအောင်ကိုဝင်ရဲ့ငွေချေးတက်တဲ့ကံလက်မှတ်ကုမ္ပဏီကငွေကျပ်တန်း900ရံငွေတိုက်စာချုပ်တွေဝယ်ယူခဲ့တာပါ။ဒါအပြင် Capital Diamond Star အုပ်စုပိုင်ရှင်ဦးကိုကိုကြီးရဲ့မြန်မာနိုင်ငံသားများဘဏ် MCB ကငွေကျပ်တန်း900ကျော်Pepsi တိန်ထွန်းလို့လူသိများပြီးကွယ်လွန်သွားပြီဖြစ်တဲ့ဦးသိန်းထွန်းရဲ့ထွန်းကော်မန်ရှယ်ဘဏ်ကကျပ်တန်းပေါင်း 2,500 ကျော်တန်ကြီးရှိတဲ့စစ်ကောင်စီရဲ့ငွေတိုက်စာချုပ်တွေကိုဝယ်ယူခဲ့တာတွေ့ရပါတယ်။မြန်မာနောင်းအနေနဲ့ဘဏ်တစ်ခုချင်းစီရဲ့ဝယ်ယူမှုပမာဏအသေးစိတ်ကိုမသိရပေမဲ့တခြားသောနာမည်ကြီးတထဲတွေပိုင်တဲ့ဘဏ်ကြီးတွေကလည်းစစ်ကောင်စီရဲ့ဘဏ်နာရိုက်ကိုဖြည့်ဆည်းပေးနေတယ်လို့သိရပါတယ်။ဘဏ်နဲ့ငွေချေးတက်တဲ့ကလက်မှတ်နှစ်ခုစလုံးပိုင်ဆိုင်ထားတဲ့ထိပ်သီးလုပ်ငန်းရှင်ကြီးတွေကတော့ CB ဘဏ်ပိုင်ရှင်ဦးခင်မောင်အေးနဲ့ကျန်းခိုင်ရေးထိပ်သီးဟောင်းဦးအောင်တောင်ရဲ့တာဦးနေအောင်တို့ဖြစ်ကြပါဗျ။စစ်ကောင်စီရဲ့ငွေချေးစာချုပ်တွေဝယ်ယူနေတဲ့ကိစ္စနဲ့ပတ်သက်လို့ကမောဇာ AOD ရိုးမနဲ့ CB ဘဏ်တို့ကိုမြန်မာနောင်းကအီးမေးလ်ပို့ပြီးဆက်သွယ်မေးမြန်းခဲ့ပြီးမဲ့အကြောင်းပြန်ကြားခဲ့ခြင်းမရှိပါဘူး။ NUG ရဲ့စီမံဘဏ္ဍာဝန်ကြီးဦးတင်ထွန်းနိုင်ကတော့နိုင်ငံတကာကတော့ဝိုင်းဝန်းပိတ်ဆို့နေချိန်မှာပုဂ္ဂလိကဘဏ်တွေကပြည်သူလူထုအနှံထားတဲ့ပတ်စံတွေနဲ့စစ်ကောင်စီလုံငွေကိုဖြည့်ဆည်းနေတာဟာလက်ခံနိုင်စရာမရှိဘူးလို့ပြောပါဗျ။အဲ့ဒီအတွက်လည်းလက်ပိုက်ကြည့်နေမှာမဟုတ်ပဲဂျားကာလာမှာလုံတင်လုံထိုက်တဲ့ကိစ္စတွေဆောင်ရွက်သွားမယ်လို့ဆိုပါတယ်။စိုးရမဟုတ်တဲ့လူကစိုးရငွေတိုက်စာချုပ်ကိုထုတ်ရောင်းနေတယ်ပြီးလို့ချင်းပြည်သူကပေါ့နော်။ဟိုဒီအကျွေးကိုပဲထိုင်းအောင်မယ်။ဒီပတ်စံနဲ့ပဲကိုပြည်သူလူထုကိုပြန်တက်နေတယ်ပြောရမယ်ဆိုရင်ဂျားကနေပြီးတော့ပုတ်ပြည်တွင်းပုတ်ကိကဗန်နေကနေပြီးတော့ပေါ့လေဟိုပြည်သူအချင်းချင်းကိုအိုးမဲတုတ်ပြီးတော့ပေါ့နော်။ဟိုခုတ်ခိုင်းတယ်လို့ဖြစ်နေတာပေါ့နော်။ဒါကကျွန်တော်တို့တော်လန်ရေးအရာလည်းမဖြစ်သင့်ဘူးကျွန်တော်တို့အနေနဲ့ဒါကိုဟိုဟိုဒီတိုင်းကြည့်နေလို့လည်းမရဘူးနောက်တစ်ချက်ကတော့ပြည်သူတွေကလည်းဒီအပေါ်မှာပေါ့နော်ဟိုတိတဲ့တိတိုက်ပါတယ်နောက်ခုဒီမင်းအွန်လိုင်းကဒီနှစ်နှစ်တာကာလပါပြည်သူစီရပတ်စံကိုတစ်ဖက်လက်နဲ့ယူတာဒီငွေကျပ် trillion ပေါင်း20ကျော်ရှိတယ်အနာသိမ့်ပြီးတဲ့နောက်မှာပြည်သူလူထုရဲ့ဆန့်ကျင်သဘေးမောက်မှုနဲ့အတူနိုင်ငံတကာရဲ့ဒဏ်ခတ်အရေးယူမှုတွေကြောင့်စစ်ကောင်စီရဲ့ဝင်ငွေရလန်းတွေနေတဲ့နေလာပါတယ်။အကြက်တဲဘောင်းစုံနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာဗဏ္ဍာငွေလိုအပ်ချက်ဖြည့်ဆည်းနိုင်ဖို့ကိုငွေတိုင်းစာချုပ်နဲ့ငွေတိုင်းလက်မှတ်တွေထုတ်ရောင်းနေတာဖြစ်ပါတယ်။စစ်ဗိုလ်ချုပ်တွေနဲ့ပေါင်းပြီးတိုင်းပြည်တရားသားတွေရောင်းချရင်ကြီးပွားချမ်းသာလာတဲ့ဗဏ္ဍာငွေရှင်တွေအနေနဲ့စစ်ကောင်စီရဲ့ငွေချေးစာချုပ်တွေဝယ်ယူနေတာဟာပြည်သူလူထုအတွက်အကျိုးမရှိဘူးလို့စစ်ပွဲလေးလာတုံးသက်သူတဦးဖြစ်တဲ့ဦးစိန်ထေးကအခုလိုပြောပါတယ်။ကျွန်တော်ပြောတာတနက်ပြပြီးတော့ comment မိတ်မေးပြီးတော့စစ်တိုက်သူလုတ်တာအဲဒါကြောင့်ဓာရီပောက်ကြရဖြစ်တယ်လို့ကျွန်တော်ပြောဒါတော့အကျိုးမရှိပြီသူတို့ကအဲ့တော့သူတို့နိုင်တဲ့လူကိုသူတို့ကဘိုးကြတာပေါ့ဗျာနော်သူတို့နိုင်တဲ့ဘသူလဲအဲ့လူတွေပဲရှိတာပဲအဲ့ဒီဘန်နေအလုံးသူတို့ထောင်ထားတာသူတို့နဲ့ blend လူဘူးဆိုအဲ့ဒီဘန်လုံငန်းလုတ်တဲ့လူတွေကနဝတနအများစုကနဝတနအဖခင်မအဲ့စစ်ဘိုးတွေနဲ့ပေါင်းပြီးတော့တိုင်းပြည်တရားသားတွေရောင်းပြီးမှကြီးပွားတဲ့လူတွေမဟုတ်ဘူးလားအဲ့ဘာလဲဘိုးချုပ်တွေဘိုးတန်းချွေတို့လားပုပ်ကိုများတွေနဲ့ဘိုးသိန်းစင်တို့နဲ့ပေါင်းလာပြီးမှအဲ့ဒီဟာတွေကိုသူတို့ကတိုင်းပြည်အသံနဲ့ထုတ်ရောက်တတော်တွေရောက်ဇာတ္တုတွေတူပြီးတော့ဟိုလီတွေကိုဆက်ကြည့်ပြီးအဲ့ဒီနဲ့သူတို့ကအမြတ်ရလာတာတချို့ဆိုမြေတွေသိမ့်တယ်ဗျာဟုတ်တယ်လားကုမ္ပဏီတွေကျွန်တော်မပြောပြရစီနဲ့မြေတွေသိမ့်တိတ်အဲ့လာတွေကြီးဝေါ်ပြန်ရောင်းစားเนาะအဲ့လိုလှုပ်ကြီးသွားတော့သူတို့မလန်နိုင်ဘူးဗျာပြောချင်တာကဂရီခရိုနီလူရန်စားနဲ့တချို့ဆိုးပေါ်ကုန်တယ်ကြီးများဗန်လုံငန်းရှင်တွေကသူတို့နဲ့ပလင်းလူဘူးဆိုဖြစ်တော့ဟဲ့ကောင်တွေမင်းတို့ငါလှုပ်ပေါ့ဒါပဲအဖြေကအဲ့တော့အကျိုးမရှိဘူးပေါ့ပြီးသူကနာတာပေါ့အဲ့တော့ပြီးသူလူကအဲ့ပုဂ္ဂလဗန်နေမအပ်ထားတဲ့ငွေတွေကသူတို့ကသူထုတ်လို့လည်းမရဘူးချို့လူတွေပိတ်မိနေကြတယ်အဲ့ဒါသူတို့ကဟိုကောင်တွေကလေဝကြီးအုပ်တဲ့ခေါ်တာပေါ့ပြန်လဲထုတ်ရအဲ့ပင်တွေသူတို့အသုံးချတယ်အဲ့လိုနစ်နာတာပေါ့ဗျာမှုတ်ဘူးလားအခုပဲကြည့်လေဟိုတနေ့ရပဲကျွန်တော်တည်င်းမှာတွေ့လိုက်တယ်ဟိုမအားလားဖျားတယ်တယ်လေဟုတ်တယ်မလားအများကြီးတိမ်ပေါင်းဘလောက်လဲတန်ပေါင်းဘူးနော်အများကြီးတော့အဲ့ဒါဘသူတွေခက်ထဲလဲစိညစ်တာလေသူတို့နဲ့ပလင်းလူဘူးဆိုခင်ဗျာကုံတယ်ကြီးများအကုန်လုံးဘွယ်ကောင်းဆက်လိုက်တော့တက်ပြီးမှနေပြီးတော့မှကွေးလုတ်တယ်လေဗျာမဖြစ်မနေထဲအဲ့ဒါပဲအဲ့သဘောပဲအတူတူပဲဟိုကောင်တွေထဲမှာပေါ့ဒီကောင်နဲ့ထဲမှာသူတို့အတိုင်းမိဘာနာကိုသူတို့ဟိုအွန်လိုင်းနည်းနဲ့ယူထားပြီးပြည်သူတို့ကိုကိုကွာစီတာပတ်စံနေဆိုထဲရမှာဟိုမလှန်နိုင်ဘူးဗျာပြောချင်တာပလင်းလူကူးစနှစ်ပေါင်းခင်ဗျာ20ကျော်30လောက်တိုင်းပြည်လူကြီးအုပ်ခဲ့ဂျီလီနဲ့သူတို့ချန်ကျွန်တော်တို့ပြည်သူကမွေးနေတာပဲဦးစိန်ထေးက2013ခုနှစ်ကနေ2019ခုနှစ်အထိအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NRI ပါတီရဲ့စီးပွားရေးကော်မတီဝင်တဦးဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်စစ်ကောင်စီရဲ့ဝင်ငွေရလန်းကိုအလုံးစုံဖျက်တောက်မယ်ဆိုရင်
ဝေတိုင်းစာချုပ်တွေဝယ်နေတဲ့ပြည်တွင်းဘဏ်တွေကိုပါနိုင်ငံတကာကအရေးယူပိတ်ဆို့ရမယ်လို့အမည်မဖော်လိုတဲ့မန္တလေးမြို့ကပို့ကုန်လုပ်ငန်းရှင်တဦးကထောက်ပြပါဗျာစစ်ကောင်စီဟာအခွန်အခတွေတရားစတာတူးဖော်မှုတွေနဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကနေအဓိကဝင်ငွေရနေတာကြောင့်အဲ့ဒီငွေတွေကိုဖြတ်တောက်နိုင်ရင်အောက်ဆီဂျင်ပြတ်တဲ့လူနာလို့စစ်ကောင်စီဘုံဘုံလဲသွားလိမ့်မယ်လို့ NUG ဝန်ကြီးဦးတင်ထွန်းနိုင်ကပြောပါဗျာနေရတာကြောက်တယ်လို့မျိုးစစ်တပ်ကိုကြောက်ကြတဲ့စီးပွားရေးလုပ်ငန်းရှင်ကြီးတွေအနေနဲ့လည်းတစ်ဖက်မှာတော်လှန်ရေးအတွက်ဘလောက်ရည်တည်ထားတယ်လဲလို့ခရိုနီတထဲကြီးတွေကိုဝန်ကြီးဦးတင်ထွန်းနိုင်ကအခုလိုမေးခွန်းထုတ်လိုက်ပါတယ်ခင်ဗျာသူတို့ reason တွေရှိပါလိမ့်မယ်သူတို့ reason တွေမှာကတော့နေရတာကြောက်ရတယ်ဆိုတော့ဟာပြူလာမှာပေါ့နော်အဲ့ဘက်လည်းကြောက်ပါဒီဘက်လည်းပါလို့ရတယ်အဲ့ဒီနေရတာကြာကြောက်တယ်ဒီဘက်ကတည်သူနဲ့ကြတော့မင်းတို့ဘာရက်တည်သားလဲဆိုတဲ့ကိစ္စကတစ်ချိန်မှာရှင်းရတယ်